من يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ومولانا محمدا عبده ورسوله أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم والفجر وليال عشر والشفع والوتر والليل إذا يسر هل في ذلك قسم لذي حجر آمنت بالله صدق الله العلي العظيم وصدق رسوله النبي الكريم ونحن على ذلك من الشاهدين والشاكرين والحمد لله رب العالمين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد شكرا جنيو لزادة قادر عمي سمعك كمية إسلام لا أيا أقوها زلحج لا كده زلحج لها إسلام كده نوصو لا كده سن لابين إسلام لا يا قوم بسوين دها سن لابين كده أسيما محرم محرم كات لابين كده سلحج كاها سلحج ما قو محرم ما قو توجار يدي تم چدي بنيا چدي لو سوى ما عمل دي ديارو ما جاتان دارا سيوانا سلحج لا سيئة نبدا بي بطما سيئة صدوا جنو يوفا كره جنو ميا قرآن كره آية دوما والفجر على اسم قف فجر اچين كو قسم چين ولا يالين عشر نيا سي نيا كو على اسم قف قسم چين سي ومور والشفع والوتر شفع سر سو والوتر ما سو نه ما كو على اسم قف قسم چين سي ومور على اسم قف جنو ميا قرآن ما ကျိန်ကျွယ်မှုကျိန်ဆုံမှုဆိုတာဟာကျွန်တော်တို့ကျိန်ကျွယ်မှုကျိန်ဆုံမှုတံမတူအလ္လာဟ်ရဲ့ကျိန်ဆုံမှုဟာတတ်တည်ထူခြင်းခိုင်မာအောင်ပြုလုပ်ခြင်းအလ္လာဟ်ရှင်ရဲ့ပြောတဲ့တတ်တည်ထူတဲ့အရာတွေရဲ့တန်ဖိုးတန်ကြီးကြီးမားမြင့်မြတ်ခြင်းဒါတွေကိုဖော်ကျူးဖို့အတွက်အလ္လာဟ်ရှင်ဟာကစံကျိန်ဆုံခြင်းဖြစ်တယ်အဲ့တော့အလ္လာဟ်ရှင်ကဒီမှာဝလာယာလင်အရ်ညစေညဆိုပြီးတ
ذلحج لائے پتھما تیہ نیا نے سابی رو سیہ نی اتھی نیا سے نیا ہو قسم جیسو نہیں کرتے نیا ہو جیسو لائیں نیبا پابا رہے اور ذلحج لائے پتھما سیہ تیہ نیا نے سابی رو سیہ نی اتھی والشفع والوت شفع سرا سونگنا سون سرا باہو جورا لے سوئے موہا ذلحج لائے سیہ نی عید الادحانی ہو جو جیسو لائے والوتر وتر سورہ ذلحج لا کو یعنی عرفہ نہیں ہو جو جن پھر اللہ اس میں گا دی ذلحج لا ماں لوہا میں دی یہ دینا پتہ بیلو تم یہ دے اچاؤں کو پھوچو جی لے میں پھر حدیث اور دے ماں دی سے یہ گا بلو تھی تم یہ لے سو ہیں تیہ ٹائم ماں اکیلی لوٹیوں گا روزہ تھا میں سلو سے تیہ ٹائم ماں تنے روزہ تھا رہے سواب کودو گو یاسی ماں پھر تیہ روزہ تھا جنگا تہنے روزہ تھا رہے کودو سواب کو یا ایلی ذلحج لائے پتھما سے یہ کہ نیاری ماں تھا بیرو عبادت لو میں سلو چھے تنیا عبادت لو چھے لیلت القدر نیا ماں عبادت لو تھا تھے کو بیرو بیم جائے کودو سواب کو اللہ سمیہ کا چیمی ماں چھے دے عرفانی ذلحج لائے کوئی انی کو یولا بھی سوئے ایلی نی تنی دے جو ہے پھلاو تم جا لے سوئے ایلی نی نو لا میں تنے کے کونا دوزیہی دی آلوں میں کفارہ پھر میں سو بیرو ناکو رو اپنے علین ہے سوی تمانمیا صلی اللہ علیہ وسلم کا امیشی رو مگر تائی میں روزہ تھا رہا ذلحج لا سیئے دی با روزہ تھا لوں میں یا ذلحج لا سیئے نے کا عید الاضحا نہیں پھر
اجتماع روزہ تھا جائے گا حرام، اجتماع اتنا یہ روزہ تھا لو میاں. فإنها أيام أكل وشرب وبعال لا تصوم في هذه الأيام. تیجے دیما روزہ مٹھانے روزہ مٹھا میں یہ کہا اجنی روزہ تھالو میاں نو تھے نہیں ہے قربانی اجنی روزہ تھالو میاں عید الفطر نے روزہ تھالو میاں اری یہ دیہا می تازو نے پیوشویا میں نی مسلم نے یہ اتھائی میں نیچی نے میاں پھر ہے جو اری یہ دیما روزہ مٹھا ہو تو تیار ہوگا تامی تھا سایا تاوہ میں نی روزہ تھائیں سالو تاولو میاں ارو دادنا میسے میں آتے میں ذی الحج لائے بی پتھما جد دی ہا تو رو بے تم یہ دے یہ دی پھر دے بی ماں لوہ میں بی یہ سے یہ اٹوے ماں لوہ رے عمل عبادت دی ہا اچھا جد دی اچھا لا رے ماں لوہ دے عبادت دی تھے دی ماں چھو جا رے عبادت دی شیر بی یہ دی ماں لوہ رے عبادت میو اچھا یہ دی ماں ملو نائیں اتو دے پھر بی یہ دی ماں لوہ رے عبادت کا نفوسی رے تکو دو اللہ کا حج پھر دے نوٹ خود اللہ کا قربانی چھتے حج کہا لے تم تھا دو یہ تم تھا رے اچھے تم تھا رے نیامہ حج کو لگا قربانی لے تو نہیں دوزا بے تم تھا رے یہ تم تھا رے اچھے دوے ماں بے لگا اری عبادت جی نکھو کو اچھا تہنے لو ماں شینی رے یہ دی ماں پہلو بے سوی سائم بھی لگا لے اریہ اٹھا ماں میاں تا دیجے ماں بے لگا رے عبادت چھتے نماز کو صحیح پالو نماز گا جائیں اچھیں اچھا دو نفل عبادت دے لو لو یارے اچھا نفل نماز دے پھلو یارے روزہ کو رمضان لا اچھیں صحیح پالو اچھا روزہ ری تھالو یارے نفل روزہ تھالو یارے زکاة کو لے تاوین چھا پیر اچھیں نفل صدقہ ری پیلو یارے تاوی میں حج کا علی لو میو نفل علی نے اچھا حج لو لو میار تو تم تھا رے یہ تم تھا رے اچھیں ماوے لو آرے عرفات کوئی بھی جی کا تہنے لوشی نے اری تہنے پہ لو ماما ذی الحج لا کوئی نی تیب بے اری ما نیا نی مونتے رے موی مونوے رے اچھے گا نی نیوے نے اچھے دی اری جا کالا ما بے نیجے کو حج لو پڑا اکہ یہ اری نی ما لوٹیو کا حج لو کو توارے لوٹیو کا اری اچھے ما منی گے وہ سوئی تو حج کو اٹھا ممیاؤ حج کو مفید ہو عرفات کوئی بھی ماں میاو خوز ہوئی آئی حج کو مچھے اگر ایوی دھریل لینے لو یوگا جاؤ میں نہیں رہ لو دیا حج لوگو لائین ہے چیمہ یہ چھوٹے دار تو کو ٹولین ہے سویلا بھی عرفات کوئی بھی ماں کھنا لی تھا لائی رہ سویلے تو حاجی پھر دار حاجی پھر دار عرفات کوئی بھی ماں کتا کھنا لی نیلائی دار تو حج کا دھولا دار لوگو ماں میاو لہو سوئی حج کو مچھے ایرو عرفات کوئی بھی جی کا تنے پلو سی لے رہے مینہ کوئی بھی کہا تنے پلو سی لے رہے جمرات کا تنے لو سی لے رہے تابی میں اری نیامہ تم تھا دو اچھے تم تھا دو یہ ماوے اری عمل عبادت کو لگا پیٹھے یہ چو دوارا اچھے نو پہ دوائیں اری اٹھا ممیو رہا لڈیو کا سلحجلہ سیینی ماں تو ابھی عرفات کوئی بھی ماں عبادت لو بسیں عرفات نہیں ہے عبادت نے بلوہ مٹو دو تو نفل عبادت بشے پاما مچے پاتھوں میں ہمیں مسیح رہا جمرات میں تم اٹھا رہے یہ کہا لوے بھی اچھا یا میں تابی رہا گھے پاؤ رسو یہ تب آمہ میں ہو گا ایرہ تادنا میں سے میاں کرنا تی عبادت جی نکھو گا تی جم آوے تو جا رہے عمل عبادت دی پھر رہے ایرہ ایمہ با تو جا لے سروا چنرو اگو زلحجلہ دینے میں یہ زلحجلہ میں یہ نہیں پھر دارے اٹھے قربانی لو میں دو گا تیار ہوگا بابیور آلے سروا قربانی لو میں دوگا لیتے چیدے پچھے ہموئے امیان یہ چھے ملو پو اٹھوئے ملو پو سرو سے دا مستحب چھے نکھامو یہ دا زبینیا دا لیتے چیدے پچھے دا تاو ملو پو انہیں بیچے دی لے قربانی لو دے اچھے دی کو سل حج لکھتے یہ نہیں یعنی سابی رو ملو پو سرو دا مستحب تا مستحب سرو تاو انہوں مسیح ایلو نیم ہے سوئے پو بھی رو کون اکی لوٹیو کا ملو نہیں لو لیتے چیدے پشتا لو گے سلو سے انتا پشتا نامی سی باما کو نامی سی اکاؤن سوں گا قربانی لو میں دوں گا زرحج لیتے یہ نیا نیسا بھی رو اری لو گے کو شاؤ لے تی دبوٹیا بالے سرو تی تو جہرے دیجے دیما
அல்லாஹ்வே காபா சவுனோமா ஹஜ்லுஹு தாரே தூரிக இஹ்ராம் பத் பீரோ ஹஜ்கே தாவின் நீ கு சாரே அச்சே ஃபிட்டே இஹ்ராம் மு தாபி சோயின் லு தியோக லதே சிதே ஃபெட் லு மயாவ் அமுயே ஜாய் தௌலே லு மயாவ் ஸபே ஃபெட் லு மயாவ் நகான் மு ஜெய் லு மயாவ் சாதபி தி அலௌ தி இஹ்ராம் மு தாரே தூக லௌக்வே மசி லௌலை லே சோயின் தூ இஹ்ராம் க தம் தை கோ அதோ இஹ்ராம் பத் தாரே தூரிக மலௌக்க အဲ့တော့ကျွန်တော်တို့ကအီဟရမ်မရှိဘဲနဲ့ဒါဘာကြောင့်ဆောင်ကျင်ရလဲဆိုတော့တာဝူသာသနာပညာရှင်ကြီးများကဘာပြောလဲဆိုတော့ငွေကြီးဥစ္စာတက်နိုင်တဲ့သူတွေအလ္လာဟ်အခွင့်အရေးပေးလို့ဟဇ်လုပ်တဲ့သူတွေကအလွန်ကြီးမားတဲ့ကုသိုလ်ဆောင်ရွက်တွေကိုရောက်သွားကြအချောင်းချောင်းကြောင့်ဂျမ်းမာကြီးကြောင့်တော့လကောင်းငွေကြီးဥစ္စာကြောင့်တော့လကောင်းအခြားအချောင်းကြောင့်တော့လကောင်းဟဇ်မလုပ်နိုင်ခဲ့ဘဲနဲ
ဲ့သူကျွန်တော်တို့လိုက်တူအောင်လုပ်ချင်းရဟိုမှာရမယ်သူတွေရဲ့ရဟမတ်ကိုလည်းကျွန်တော်တို့ဒီမှာရဖို့အတွက်ဒီလိုအမှန်မျိုးကိုလုပ်ချင်းဖြစ်တယ်အဲ့တော့ဟိုမှာရမယ်သူတွေရဲ့ကုသိုလ်ဆောင်ရွက်ကတော့တော်တော်ကြီးမားတယ်ဒီမှာရှိတဲ့သူတွေကဒီအခွင့်အရေးကိုအကြောင်းကြောင့်လက်လွတ်ခံရတဲ့အတွက်ဒီတူစင်မှုလေးတစ်ခုကိုလိုက်လုပ်ပြီးတော့ဒီကုသိုလ်ဆောင်ရွက်ကိုယူခြင်းမှာဖြစ်အဲ့တော့ဒါကတော့တော်တော်ကြီးမားတယ်ကုသိုလ်ဆောင်ရွက်လုပ်မယ်ဆိုလို့ရှိရင်ဒါမုစတာဟပ်ဖြစ်တယ်မလုပ်ဘူးဆိုလို့ရှိရင်တော့ဘာအပြစ်မှမရှိအဲ့တော့သာသနာမိတ်ဆွေများခင်ဗျာဒီနေ့ကူဘာနီကူဘာနီဆိုတာအစ္စလာမ်သာသနာဝင်မွတ်စလင်တွေရဲ့ကြီးမားတဲ့တရားတော်ရဲ့အထိမ်းအမှန်တစ်ခုဖြစ်တယ်ကူဘာနီဟာဝါဂျစ်တာဝန်ဖြစ်တယ်ငွေကြေးဥစ္စာတက်နိုင်တဲ့အတူဇကာတ်နဲ့နိဆာဘ်ကိုမှီတဲ့အတူဇကာတ်နိဆာဘ်မမှီရင်လည်းပဲကူဘာနီလုံနိုင်လောက်တဲ့အစင်တန်းရှိတဲ့အတူဖြစ်တယ်ဆိုလို့ရှိရင်ကူဘာနီလို့ဖို့သူမှာတာဝန်ရှိကူဘာနီဟာဝါဂျစ်တာဝန်ဖြစ်အခုကူဘာနီကကျွန်တော်တို့သိထားတာဟာကျွန်တော်တို့ပိုင်တဲ့ငွေကြေးဥစ္စာကျွန်တော်တို့ပိုင်တဲ့ပစ္စည်းဥစ္စာကျွန်တော်တို့ပိုင်တဲ့ဒရိစံကိုအလ္လာဟ်အတွက်စွန့်လူစရေးခြင်းပဲဖြစ်တာဟုတ်ကူဘာနီလို့ခေါ်တယ်ဒါပေမဲ့ကျွန်တော်တို့နေနေတဲ့နိုင်ငံကျွန်တော်တို့ပတ်ဝန်းကျင်ကတရားကိုသူတို့သဘောမပေါက်တချို့တွေသဘောမပေါက်တဲ့အတွက်ကျွန်တော်တို့ရဲ့ဒီလုံးရက်ကိုဆိုးရွားတဲ့ကိစ္စလို့သူတို့ကထင်ကြဆိုးရွားတဲ့ကိစ္စလို့သူတို့ကထင်ကြဒါပေမဲ့သာသနာပညာရှင်ကြီးများကအစ္စလာမ်သာသနာကထူးခြားတဲ့သာသနာလူသဘောတဘာဝနဲ့လူတွေနဲ့ကိုက်ညီတဲ့သာသနာလူသဘောတဘာဝနဲ့ဆန့်ကျင်တာကိုဘယ်တော့မှအစ္စလာမ်သာသနာကမညွှန်ကြောက်လူတွေအားလုံးတပြေးတညီလက်ခံနိုင်တဲ့မူဝါဒကိုပဲအစ္စလာမ်သာသနာကချမှတ်ပေးတယ်အဲ့တော့ဘလောက်ထိသဘာဝကျတဲ့ကိစ္စလဲဆိုတော့သူ့အသက်ကိုတတ်ခြင်းသူ့အသက်ကိုတတ်ခြင်းဆိုတော့ကိုအခြားဘာသာတွေကအားလုံးဒီထဲမှာယူဆတယ်သူ့အသက်တတ်တယ်ဆိုတော့အသက်ရှိတဲ့ဟာကိုအားလုံးကိုဘယ်သူဟာကိုဘယ်အောင်မှမတတ်ရဘူးဆိုပြောတယ်ဒါပေမဲ့ဘယ်သူမှမလွတ်ကြဘူးအားလုံးဒီထဲမှာသွားနေကြတယ်တရားကိုအများဆုံးကန့်ကွက်တဲ့သူကအသားအများဆုံးစားတဲ့သူတွေကန့်ကွက်တယ်တနည်းပတ်လုံးနာဘဇောငပိနံပြာရေးအများကြီးစားပြီးတော့တရိษံပေါင်းအသက်ပေါင်းများစွာကိုပိုက်ထဲမှာသွင်းပြီးသွားတဲ့သူကတရက်တာကုရ်ဘာနီကိုသူတို့ကန့်ကွက်ကြတယ်တရိษံကထွက်လာတဲ့တရင်နဲ့လှုပ်ထားတဲ့ကပတ်ကိုပတ်ထားတဲ့တရိษံတရင်နဲ့လှုပ်ထားတဲ့ဖနက်ကိုစီးထားတဲ့တရိษံရဲ့အစီရထွက်လာတဲ့ခေါင်းလေးစီကိုခေါင်းမှာလိမ့်ထားတဲ့တရိษံရဲ့ခန္ဓာကိုယ်ကထွက်တဲ့ပစ္စည်းတွေအားလုံးသုံးပြီးတော့တရိษံရဲ့အစားအစာတွေကိုအတနစ်ပတ်လုံးစားပြီးတော့ဒီတရက်အတွက်ကန့်ကွက်အဲ့တော့တားတက်ခြင်းဆိုတာအစ္စလာမ်သာသနာကခွင့်ပြုထားတဲ့အရာဖြစ်တယ်တားတက်ခြင်းဆိုတာမတရားတက်ဖြတ်တာမဟုတ်ဘူးအလောရှိမကလောကကြီးကနေဆောင်လောကကြီးကအစီအစဉ်တစ်ခုလုံးကိုဘယ်လိုဖွဲ့စည်းထားတယ်လဲဆိုရင်တချို့တရိษံကအသားစားတယ်တချို့တရိษံကအတိအွဲ့စားတယ်တချို့တရိษံကအသက်ရှင်ရည်တည်မှုကအခြားတရိษံတွေဖြစ်တယ်ချင်းသေးလို့ကြားလို့အသားမစားရရင်တေသောတစ်ခုပေါ်တစ်ခုမိတင်းနေထိုင်နေကြနွားတို့ကျွဲတို့သမင်တို့မျက်မစားရင်တေသောမယ်အဲ့တော့တစ်ခုပေါ်တစ်ခုမိတင်းနေထိုင်နေကြလူတွေထဲမှာဒီဘက်မှာကျွန်တော်တို့အာရှဘက်မှာရှိတဲ့သူတွေကအသားလည်းများများရတယ်အသီးအရွက်လည်းများများရတဲ့နေရာဖြစ်တယ်တချို့အသီးအရွက်လုံးဝမရှိတဲ့တဲကန္တရလို့နေရာမှာနေတဲ့သူတွေအသီးရွက်မရှိဘူးအသားမစားရင်သေဖို့ပဲရှိဘူး။ဟိုရေခဲပြင်တွေထဲမှာနေတဲ့သူတွေ
ရေခဲအောက်မှာရှိနေတဲ့ဝေလာငါးတွေအခြားခြားငါးတွေကိုဖမ်းပြီးတော့သူတို့ငါအသေးတွေအကြီးတွေအကုန်လုံးဖမ်းပြီးစားကြ။ဘာအပင်မှမရှိဘူးရေခဲပြင်းကြီးပဲ။ဘယ်မှာစိုက်ကျိုးပြီးစားမလဲ။အဲ့တော့ကမ္ဘာရဲ့နေရာအနှံ့မှာရှိတဲ့လူတွေနဲ့အားလုံးနဲ့တဟဇာတာဖြစ်တဲ့ပုံဆုံးချက်ကဘာလဲဆိုရင်လူဟာအတိရွတ်စားတယ်လို့အသားငါးလဲလူဟာစားတယ်။လူရဲ့သဘောတဘာဝအတိရွတ်လဲစားတယ်အသားငါးလဲစားတယ်။နှစ်မျိုးစလုံးစားတယ်နှစ်မျိုးစလုံးကလည်းလူအတွက်မရှိမဖြစ်လိုအပ်တဲ့အစာအာဟာရဖြစ်လူကအဲ့ဒီမှာရှောင်ချင်မဲ့ဆိုရင်ဘယ်နည်းနဲ့မှရှောင်လို့မရဘယ်လို့မှရှောင်လို့မရအဲ့တော့အစ္စလာမ်သာသနာကညွှန်ကြားတာလားလောကကမ္ဘာမှာရှိတဲ့အရာဝတ္ထုတွေအားလုံးကလူတွေအသက်ရှင်ရည်တည်ဖို့လူအကျိုးအတွက်အလို့ရှိမှဖန်ဆင်းတာလားဖလတ်တုလ်အရှရာအလီအဂျလီဟာဒီသ်ကိုဒီစီမှာပြောလေဖလတ်တုလ်အရှရာအလီအဂျလီလောကမှာရှိရှိသမျှတော့တက်ရှိတက်မဲ့အရာဝတ္ထုတွေအားလုံးကိုတင့်လူသားအတွက်ဖန်ဆင်းတာ။ဝခလတ်တုကလီအဂျလီတင့်ကိုတော့ငါအရှင်အတွက်ဖန်ဆင်းတာ။အဲ့တော့လောကမှာရှိတဲ့အရာဝတ္ထုတွေအားလုံးလူသားအကျိုးအတွက်ဖန်ဆင်းထားတယ်ဆိုတော့ဒါကျွန်တော်တို့လေ့လာဆန်းစစ်ကြည့်။နေထွက်နေတာအလကားမဟုတ်ဘူး။နေဟာလူအတွက်အကျိုးရှိဖို့အတွက်နေကိုအလဖန်ဆင်းတာလား။လက်ဟာအလကားမဟုတ်ဘူး။ဒီအတက်အကျဖြစ်ဖို့အတွက်အသီးအွက်တွေအသီးအပွင့်တွေပွင့်ဖို့အတွက်အလောရှမကလမှာအရာပေးထားတယ်လူတွေရဲ့အကျိုးအတွက်လေကိုဖန်ဆင်းထားတယ်လူရဲ့အကျိုးအတွက်မြေကိုဖန်ဆင်းထားတာလူရဲ့အကျိုးအတွက်အဲ့ဒီမြေပေါ်မှာရှိနေတဲ့တိရိစ္ဆာန်တွေကိုဖန်ဆင်းထားတာလူအတွက်အခုဝေဖန်တဲ့သူတွေကတိရိစ္ဆာန်ကိုလူနဲ့တန်းသူသွားထားပြီးဝေဖန်ကြတိရိစ္ဆာန်ဆိုတာလူရဲ့အသုံးဆောင်ပစ္စည်းဖြစ်တယ်တိရိစ္ဆာန်မှာအလောရှမအသိဉာဏ်မထားတာစင်စားတွေးခေါ်တတ်တဲ့ဉာဏ်အမျိုးမြင်မထားတော့တတိယဆံမှာခံစားချက်အပြည့်အဝပြည့်ဝတဲ့ခံစားချက်ကိုအလုံးစုံမထားတော့မနေ့ကဖြစ်ခဲ့တဲ့ဟာနောက်နေ့သူဝမ်းနဲ့ပူဆွေးမှုသူ့မှာမရှိတတိယဆံကခန္ဓာကိုအလုံးထည်ဘလောက်ပဲကြီးမားပါစေအင်အားဘလောက်ပဲရှိနေပါစေသေးနှုတ်တဲ့လူရဲ့အရှိမအစေခံပဲသူစင်ကြီးတွေကိုမောင်းနေတဲ့သူတွေရှိခလေး၅နှစ်သားအရွယ်ကလောက်ကြီးတစ်ကောင်ကိုဆွဲလာတယ်နောက်ကပါလာတယ်လိုက်လာခလေးတွေကျွန်တော်တို့ရွာမှာဆိုခလေးတွေလွားလဲမောင်းနေတယ်ဒီလောက်ခန္ဓာကိုယ်ကြီးထွားတဲ့အကောင်ထုတဲ့ကြီးတဲ့အင်အားကြီးတဲ့တတိယဆန်တွေကပါမဟုတ်တဲ့သေးလို့တဲ့လူရှိမှနာခံနေရသူ့မှာအတိညာအလာမထက်ပြေးတော့ဘူးငါကအင်အားကြီးတယ်ဒီကောင်ကငါ့ထက်အများကြီးတယ်ငါအခုတစ်ချက်ဒီကောင်တတ်ပလိုက်လို့ရတယ်ဒီလိုခေါင်းထဲမှာမလာဘူးသူ့စိတ်ထဲမှာနာခံဖို့ပဲအလောရှိမထည့်ထားတယ်ဘာလဲလူအကျိုးအတွက်အလာဖန်ဆင်းတာကျွန်တော်မြတ်ကုရ်အန်မှာအလ္လာဟ်ဆုမကဒီတိရစ္ဆာန်လေးနဲ့ပတ်သက်ပြီးတော့ဆူရာဘကရာနွားနဲ့ပတ်သက်တဲ့ကဏ္ဍနွားမှကဏ္ဍအရင်ဆုံးအဖွဲ့မှာပြီးတော့ဆူရာအန်အာခြေလေးကြောင်းတော်ဝါရီရဲ့ကဏ္ဍအရှိမဆူရာအန်ကဘူပင့်ကူကဏ္ဍဆူရာနဟလ်ပြားကဏ္ဍဆူရာနမလ်ပယက်စိတ်ကဏ္ဍအခြားကြသောတိရစ္ဆာန်ဒီအကြောင်းကိုကျွန်တော်မြတ်ကုရ်အန်မှာဖော်ပြတာလူအတွက်အသုံးတဲ့မဲ့တိရစ္ဆာန်တွေတောထဲမှာနေတဲ့တိရစ္ဆာန်တွေနှစ်မျိုးခွဲပြီးတော့ရှိတယ်။လူအတွက်အသုံးတဲ့မဲ့တိရစ္ဆာန်တွေကိုအလောရှမကလူအချိုးအတွက်နာခံစေတာ။အဲ့ဒီတိရစ္ဆာန်တွေကိုလူဟာဝေးယူထားမယ်။အသာစားလို့ရတယ်၊လူစားလူတောက်လို့ရတယ်။လူရဲ့အာဟာရအတွက်မိခိုလို့ရတယ်။ဝေးစည်းစလဲတွေကိုတဏှာကနေတဏှာရွှေ့လို့ရတယ်၊ထုတ်ပိုးလို့ရတယ်။အစကြီးတိရစ္ဆာန်တွေရဲ့အခုညီတာမရဘူးဆိုရင်လယ်သမားတွေအားလုံးဒုက္ခရောက်မယ်။လေသမားတွေအားလုံးဒုက္ခရောက်ကုန်လေသမားတွေလဲထွန်ကြတယ်တိရစ္ဆာန်ကိုမိခိုပြီးတော့ပဲလူတွေစားဖို့တောက်ဖို့လုပ်နေကြတိရစ္ဆာန်ကိုအများကြီးမိခိုရအဲ့တော့ဒီတိရစ္ဆာန်တွေအားလုံးကိုအလ္လာဟ်ရှမကလူအကျိုးအတွက်ဖန်ဆင်းထားတာလူကိုလူတွေအတုံးပြုနိုင်အောင်လို့အလ္လာဟ်ရှမကနာခံဖို့အတွက်ဖန်ဆင်းထားတာဒါကြောင့်တိရစ္ဆာန်ဟာလူမဟုတ်ဘူးတိရစ္ဆာန်ဟာလူမဟုတ်ဘူးလူတွေအကျိုးအတွက်အလ္လာဟ်ဖန်ဆင်းထားတာအခုစဉ်းစားတဲ့သူတွေကတိရစ္ဆာန်ကိုလူနေရာမှာထားပြီးတော့စဉ်းစားတာ။ဒါဟိုဘဝကဘယ်သူ။ဟိုအရင်ကဘယ်သူဆိုပြီးဒီလိုစဉ်းစားပြီးလူတွေနေရာမှာသွားထားပြီးတော့လူကြတော့တန်ဖို့မထားဘူးတိရစ္ဆာန်ကိုအများကြီးတန်ဖို့ထားကြ။အဲ့တော့ဒါတဘာဝနဲ့ကိုက်ကြည့်တဲ့အတွေးအခေါ်မဟုတ်ဘူး။အယူအဆမဟုတ်ဘူး။အဲ့တော့သာသနာမစ္စင်များခင်ဗျာ။အစ္စလာမ်သာသနာမှာတိရစ္ဆာန်ရဲ့အခွင့်အရေးအပြည့်အဝသတ်မှတ်ပြီးသားဖြစ်အစ္စလာမ်သာသနာမှာတိရစ္ဆာန်ရဲ့အခွင့်အရေးအပြည့်အဝသတ်မှတ်ပြီးသားဘယ်တိရစ္ဆာန်ကိုမှမတရားလုပ်ခွင့်မရှိဒုက္ခပေးခွင့်မရှိတပ်ဖြတ်ခွင့်မရှိ
အတုံးတဲ့မယ်ဆိုရင်စားဖို့တောက်ဖို့တတ်မှတ်ထားတဲ့ဓရဝအချို့ကိုတက်ပြီးတော့စားလို့ရတယ်လို့စားလို့ရတယ်ဒီအပြင်အခြားသောတားမြစ်ထားတဲ့တိရိစ္ဆာန်တွေဘယ်တိရိစ္ဆာန်မှတက်လို့မရအစိတ်ရှိတဲ့ဓရဝတက်လို့ရအစိတ်ရှိတဲ့ဓရဝလူကိုစိုးရိုးပေးမဲ့ဓရဝတက်ခွင့်ရှိတယ်မွေစိုးတကောင်ဝင်လာတယ်အစိတ်ရှိတယ်လူကိုကြိုက်လိုက်ရင်လူချက်ချင်းသေသွားနိုင်တယ်အဲ့ဒီမွေစိုးကိုတုတ်တင်ဖို့ပြောထားတယ်ကိမိကောက်ကင်းအစိတ်ရှိတဲ့ဓရဝတက်လို့ရဒီအပြင်လူကိုစိုးရိုးမပေးတဲ့ဘယ်တိရစ္ဆာန်ကမှတက်ခွင့်မရှိဘယ်တိရစ္ဆာန်ကမှတက်ခွင့်မရှိနှိပ်စက်လို့မရညှဉ်းပန်းလို့မရရုပ်ဆော့အောင်လူတယောက်ကဖရဇ်နမာဇ်ဖတ်လေနမာဇ်ဖတ်နေရင်လည်းဘေးမှာဝတ်တကောင်မျက်စိမမြင်တဲ့ဝတ်တကောင်ကကြောက်ကဘာကနေပြုတ်ကျသွားမယ်သူအရှိကိုသွားနေဒီတိုင်းလွတ်ထားလို့ရှိရင်ပြုတ်ကျပြီးတော့သေသွားနိုင်တယ်ဆိုလို့ရှိရင်နမာဇ်ဖြတ်ပြီးတော့အဲ့ဒီတိရစ္ဆာန်ကိုတားပါအဲ့ဒီနေရာနေတစ်ဖက်ကိုမောင်းထုတ်ပါသူဒုက္ခမရောက်ဖို့အတွက်သူအသက်မသေးဖို့အတွက်ဒါအစ္စလာမ်ကညွှန်ကြားထားတယ်တိရစ္ဆာန်ရဲ့အသက်ကတန်ဖို့ကိုအဲ့ဒီလိုထားဒါပေမဲ့ကျွန်တော်တို့ကိုမြင်တာကအစ္စလာမ်သာသနာကဂယုဏမဲ့တယ်ကြမ်းတမ်းတယ်လို့ထင်အစ္စလာမ်သာသနာမှာဘလောက်ထိဂယုဏရှိတယ်အစ္စလာမ်နဲ့တားမြစ်ထားတဲ့ဝတ်တရဝါရဲ့အသက်ကိုတော့ကယ်ဖို့ပြောထားတယ်အသက်ကိုကယ်ရဘယ်တိရစ္ဆာန်မှဖြတ်စည်းလို့မရတိရစ္ဆာန်တစ်ကောင်ကိုလက်တဲ့ဆမ်းမှုမြားတို့လေးတို့လေးကွာတို့ဒါတွေနဲ့လက်တဲ့ဆမ်းပြီးပြစ်တာတွေရှိတယ်တမန်တော်မြတ်ဆလမ်ကလာနဲ့ကျင်းစာပို့ထားတဲ့အဲ့ဒီလုံးဝလှုပ်ခဲ့မရှိဘယ်တိရစ္ဆာန်ကိုမှလက်တဲ့ဆမ်းလို့မရမလူအဖက်နဲ့တိရစ္ဆာန်ကိုရိုက်နှက်ခြင်းမလုပ်အောင်ခိုင်းတဲ့အခါမှာတချို့တိရစ္ဆာန်တွေအလုံးမလုပ်တာရှိတယ်အဲ့ဒီအချိန်မှာရိုက်နှက်ခွင့်ရှိတယ်ဒါပေမဲ့မျက်နာကိုမရိုက်နဲ့လို့ပြောတာမျက်နာကိုရိုက်ခွင့်မရှိတချို့သူတွေကကိုယ်တိရစ္ဆာန်ကိုတန်ကိုမီးဖုတ်ပြီးတော့ဒစိတ်ခတ်တာတန်ကိုမီးဖိတ်ပြီးတော့ဒစိတ်ခတ်တာလေဒါငါတိရစ္ဆာန်တော့သိအောင်တချို့နရွက်ကိုခွဲထားတယ်နှာခေါင်းဖြတ်ထားတယ်အမျိုးမျိုးအမှတ်သားလို့တောင်ဝန်တော်မြတ်ဆလံကတော်တော်ပြင်းပြင်းထန်ထန်တားမြစ်ထားတယ်တောင်ဝန်တော်မြတ်အရှိမလူတယောက်ကြီးကမီးစွာပါသူ့ရဲ့အဖေသူ့ရဲ့အဖိုးပေါ့သူကလားတကောင်စီးပြီးတော့ရောက်တာဒီလားရဲ့မျက်နှာမှာတံပူကပ်ပြီးတော့ဒစိတ်ခတ်တာအမှန်အသားလို့ထားတဘာတော်မြတ်ဆိုဆိုလမ်းတွေ့ပြီးတအားစိတ်ဆိုးသွားတယ်အကယ်၍သာအဲ့ဒီလူရှေ့မှာရှိရင်းနဲ့ဒီလားကိုတံပူနဲ့ဒစိတ်ခတ်တဲ့အတွက်သူ့ကိုပါပြစ်ဒဏ်ပေးမယ်အပြစ်ပေးမယ်တံပူနဲ့ဒစိတ်ခတ်တဲ့နောက်ထပ်နေရာမရှိဘူးလားတန်ပူနဲ့လုံးဝတရိษံကိုတရိษခက်ခွင့်မရှိတချို့နားကိုခွဲပြီးတော့တစိမ့်လောက်သွားတယ်ဒါလည်းမလို့တရိษံကိုနာကျင်စေမဲ့ဒုက္ခရောက်စေမဲ့အလုံမျိုးကိုမလို့အစင်းနဲ့ပြအတုံးချတဲ့နေရာမှာလည်းပဲစင်းနေတဲ့အခါမှာမနိုင်တဲ့ဝင်ကိုတရိษံကိုမထမ်းစေပါနဲ့တချို့တရိษံကသေးသေးဝင်ကဝင်စီစလဲကအများကြီးမနိုင်တဲ့နိုင်ရုံးနေရတယ်တမန်တော်မြတ်လုံးဝမကြည့်တတ်မလို့ရဘူးလို့တားမြစ်တာမနိုင်တဲ့ဝင်ကိုမထမ်းစေပါနဲ့တရိစ္ဆာန်မွေးထားရင်အဲ့ဒီသူမှာဘာတာဝန်ရှိလဲဆိုရင်သူ့ရဲ့ဝမ်းဝအောင်လို့မနဲ့ညကျွေးမွေးဖို့တာဝန်ရပိုင်ရှင်ရဲ့တာဝန်ဖြစ်တယ်။ဟဒီစ်မှာဘူခါရီကျမ်းမှာဘာပါလဲဆိုအမျိုးသမီးတစ်ယောက်ကကြောင်မွေးထားတယ်။အဲ့ဒီကြောင်ကိုလောင်အိမ်ထဲမှာထည့်ထားပြီးတော့အစာမကျွေးရေမပေးဘဲနဲ့လှုပ်ထားလိုက်တာ။ကြောင်ကအစာငတ်ပြီးတော့အဲ့ဒီလောင်ကြိုင်ထဲမှာတည်သွားတယ်။ဒီအမျိုးသမီးကဣဘာဒတ်လုပ်တဲ့ကောင်းတဲ့သူဖြစ်ပါလျက်နဲ့ဒီကြောင်တကောင်ကိုအစာငတ်ရေငတ်ထားပြီးတော့တေးအောင်လုပ်ပြတဲ့အတွက်အဲ့ဒီအမျိုးသမီးကအစာခံရတယ်မကောင်းတဲ့အမျိုးသမီးတူကိုဖာရီကျမ်းမှာမပါတယ်ဒီအကြောင်းရမကောင်းတဲ့အမျိုးသမီးတူအဲ့ဒီအမျိုးသမီးတူကတဏီယာရောက်တော့ရေရင်းသားမှာခွေးတကောင်ရေငတ်လွန်းလို့မြေကြီးကိုပါရှာနေရတယ်ရေဘလောက်ငတ်နေလဲဆိုမကြမရဒီခွေးတေးတော့မရေငတ်ပြီးတော့ဒါပေမဲ့ကြည့်ပဲမှမရှိဘူးရေတွင်းထဲမှာရှိတယ်ရေတွင်းထဲဆင်းတော့လို့မရဘူးရေရဟုတ်အောင်မှရှိတယ်အဲ့တော့ဒီအမျိုးသမီးကဒီခွေးကိုကြည့်ပြီးတော့တနာပြီးတော့မကောင်းတဲ့အမျိုးသမီးတော့တနာပြီးတော့သူ့ရဲ့စွတ်ထားတဲ့တရေခြေစွတ်ကိုသူကချွတ်လိုက်ချွတ်ပြီးတော့သူ့ခန္ဓာကိုယ်မှာရှိတဲ့အဝိဇ္ဇာတွေနဲ့ခြေပြီးတော့အောက်ကရေကိုရောက်အောင်ခတ်တယ်ခတ်ပြီးတော့ဒီခွေးကိုရေတိုက်လိုက်အလောရှမကဒီလှုပ်ရက်ကိုဘယ်လောက်ထိနှက်သက်သွားလဲဆိုလို့ရှိရင်အဲ့ဒီအမျိုးသမီးကမှားခဲ့တဲ့လုတ်ခဲ့တဲ့အပြစ်တွေအားလုံးကိုခန့်လွတ်လိုက်တယ်။ဒီခွေးတကောင်ကိုရေတိုက်တယ်။အစ္စလာမ်မှာတရိษံရဲ့အခွင့်အရေးအပြည့်အဝရှိပြီလား။
အဲ့တော့ကျွန်တော်ပြောချင်တဲ့အကြောင်းအရာတရားမဟုတ်ဘူး။ခြားကောင်းခြင်းဖြစ်သွားမှာ။ကျွန်တော်စာအုပ်တို့ဥပဒါတိရစ္ဆာန်ရဲ့အခွင့်အရေးဆိုတာ။အစ္စလာမ်တရားတော်ရဲ့စုတောင်းရာတိရစ္ဆာန်အခွင့်အရေးတော်တော်များတဲ့အာကာမတွေတိရစ္ဆာန်နဲ့ပတ်သက်တာ။တိရစ္ဆာန်ရဲ့အခွင့်အရေးအပြည့်အဝအစ္စလာမ်မှာရှိပြီးသား။လူတယောက်ကစကားပြောနေအစီအနှင်းမှာရှိပြီးတော့လမ်းမှာနှောင်းပိတ်ဆွေတယောက်နဲ့တွေ့တော့ဥမာမြင်းတို့ကလောက်တို့စီးထားတယ်။တောင်းမွေဒီဘက်မှာဆိုရင်နွားလဲတက်ထားတယ်။နွားလဲဘူကနေထိုင်ပြီးတော့ခဏရက်ပြီးတော့နွားလေးပေါ်မှာထိုင်ပြီးခုမှဟိုဘက်ကလူစကားလက်ဆုံးကြဒီမှာတရိษံကသူ့ကိုထမ်းလာအကြာကြီးထမ်းလာတောင်းနေမြက်ကတားတယ်အဲ့ဒီလှုပ်လှုပ်ကိုမလှုပ်နဲ့ပြောကြည့်စင်းပြီးတော့ဖြုတ်ပြီးတော့မှလဲဖြုတ်သို့မဟုတ်ဝင်းစည်းစလဲတွေကိုခြပြီးတော့မှစကားပြောစရာရှိပြောတရိษံကိုဒုက္ခမပင်းနဲ့တရိษံနဲ့ကတင်းတို့ရဲ့စကားပြောတဲ့ပလဲမဟုတ်ဘူးလေလူအဲ့လိုအတုံးချနေတာဒုက္ခမရောက်စေတဲ့အဲ့တော့တာတာမိတ်ဆွေများခင်ဗျာတရိษ္ဆာန်နဲ့ပတ်သက်တဲ့အခွင့်အရေးအစ္စလာမ်မှာအပြည့်အဝရှိပြီလား။ဒါပေမဲ့အစ္စလာမ်ကစားဖို့တောက်ဖို့လိုအပ်တဲ့အခါမှာအဟာရအဖြစ်စားဖို့တောက်ဖို့လိုအပ်တဲ့အခါမှာခွင့်ပြုချက်ပေးတာ။အဲ့ဒီခွင့်ပြုချက်ကလည်းစီကန်းတွေပေါင်နေနဲ့အားလုံးတတ်မှတ်ပြီးမှခွင့်ပြုထားတာ။ဘယံမလားစားလို့မရ။တွေ့တဲ့အကောင်တရိတွေ့တဲ့တရိษ္ဆာန်အကုန်စားလို့မရ။တတ်မှတ်ထားတဲ့တရိษ္ဆာန်တချို့ကိုစားခွင့်ပြုထားတယ်။တချို့ကိုစားခွင့်ပြုထားတယ်။အဲ့ဒီစားတဲ့နေရာမှာစနစ်တကျစပါလောက်ရမယ်သတ်မှတ်ထားတဲ့စည်းကမ်းတွေကိုလိုက်နာရမယ်စပါလောက်တဲ့အခါမှာဘယ်လောက်ထိသဘာဝကျလဲဆိုဒီစပါဟာဒီနေ့ကပကူလာတမကမှာတရိษံရဲ့အခွင့်အရေးတောင်းဆိုတဲ့အခွင့်လူအခွင့်အရေးအခွင့်ဖြစ်လို့တရိษံအခွင့်အရေးအခွင့်လည်းရှိအဲသူတို့ကဘာပြောလဲဆိုတော့သူတို့ကအသားစားခြင်းကိုသူတို့လက်ခံတာလူဖြစ်တဲ့အတွက်အသားစားတော့ကိုလွတ်လို့မရတခုတခုကိုအာဟာရဖြစ်မိဝဲရအသားစားခြင်းကိုလက်ခံလာတယ်တားတက်တဲ့နေရာမှာမွတ်စလင်တွေရဲ့နီလန်းကိုပဲကျင့်သုံးဖို့သူတို့တောင်းဆိုမွတ်စလင်တွေနီလန်းပါလေတရိษံကိုဇဘာလုပ်ရဇဘာလုပ်တဲ့အခါမှာထက်မြက်တဲ့ဓာတ်နဲ့စနစ်တကျဒီမှာဇဘာလုပ်ရအဲ့ဒီဇဘာလုပ်လိုက်တဲ့အတွက်ဘာအကျိုးရှိလဲဆိုတော့တွေးဒီရနေပြီးတော့တွေးကြောနှစ်ကြောအစာကြောလေးကြောဒီအကြောလေးကြောဖြတ်ဇဘာလုပ်တဲ့အခါရုပ်တရက်ဒီထက်မြက်တဲ့ဓာတ်နဲ့ဒီရောက်ဖြက်လိုက်တဲ့သွေးကြောနှစ်ကြောဖြက်သွားတယ်။ဒီသွေးကြောဖြက်သွားတဲ့အတွက်အုံနောက်ကိုသွေးမရောက်နိုင်။ဒီနာကျင်မှုဒုက္ခကိုခံစားတာအုံနောက်ကတည်တယ်။အုံနောက်အာယုံကခံစားမှသာနာတယ်ဆိုတာတည်တယ်။နာကျင်မှုဆိုတာဒါတော့တည်တယ်။ဒီအုံနောက်ကအဲ့ဒီသွေးမရောက်ဘူးဆိုလို့ရှိရင်ဒီအတိအာယုံကပျောက်သွားတယ်။အုံနောက်ထဲကိုသွေးမရောက်ရင်အုံနောက်ဘာမှမရှိတော့ဘူး။အုံနောက်သတိလစ်ခြင်းလို့ခေါ်တယ်။အုံနောက်သတိလစ်သွားပြီဆိုလို့ရှိရင်သူ့ကိုလဲလိလိုက်တာသူခိတ္တခဏနာဝါတာသူပြီးလိုက်တယ်နောက်ပိုင်းသူဘာမှမသိတော့5 စက္ကန့်သွေးမရောက်ဘူးဆိုရင်အုံနောက်သတိလစ်သွားပြီသူဘာမှမသိတော့နောက်ပါဖြစ်တယ်သူဘာမှမသိတော့ခန္ဓာကိုယ်ကသွေးတွေမြစ်ထုတ်ပြီးတော့အုံနောက်ကိုရောက်အောင်လို့ကြွက်သားတွေကရှင်းထုတ်ပြီးတော့ပို့တယ်ပို့သည်မအားလုံးအပြင်ရောက်သွားတယ်သွေးတွေအားလုံးအပြင်ရောက်ပြီးတော့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးတွေအားလုံးတန့်ဆင်သွားတယ်အုံနောက်ထဲကိုသွေးမရောက်အဲ့တော့ကျွတ်သားတွေမှာသွေးမရှိဘူးဆိုရင်အကျောဆွဲတယ်ဒီအကျောဆွဲတာနာကျင်လို့ခါတာမဟုတ်ဘူးသူ့ရဲ့လှုပ်ရမယ်ပင်ကိုအလုတ်ကသူလှုပ်နေတာသွေးတွေအုံနောက်ကိုမရောက်တဲ့အတွက်ဒီကျက်သားတွေကညှစ်ပြီးတော့အပြင်ကိုထုတ်ပေးနေလူတစ်ယောက်ကသွေးကုန်သွားရင်အလိုလိုကျွတ်ကျွတ်သားအကျောဆွဲဒါလူရဲ့သဘာဝလူတစ်ယောက်သတိလစ်သွားတယ်သွေးထွက်လွန်သွားတယ်ဆိုရင်အကျောဆွဲလာဗာလဲသွေးတွေကိုထုတ်ပေးတာညှစ်ထုတ်ပေးတာဒါသူ့ရဲ့သဘောလို့သတိရနေလို့လှုပ်နေတဲ့အလုတ်မဟုတ်အဲ့တော့သောသောဇဘာလုတ်တဲ့နီလန်းဟာတရိษ္ဆာန်အတွက်နာကျင်မှုအ ਨੇ ဆုံးပဲတရိษ္ဆာန်နေဒီတိုင်းလည်းမသိဘူးလားလူမစားဘူးဆိုရင်တရိษ္ဆာန်ဒီတိုင်းလည်းသိမှာပဲဒီတိုင်းသိတဲ့တာမန်သိတဲ့အသိနဲ့ဇဘာလုတ်လို့သိသွားတဲ့တရိษ္ဆာန်ရဲ့ဒီသိခြင်းတစ်ခုမှာဇဘာလုတ်ခြင်းဟာတရိษ္ဆာန်အတွက်အတ္တသာဆုံးနဲ့အကောင်းဆုံးပဲတရိษ္ဆာန်ကောင်သိခံပြီးစကရဖြစ်တဏ္ဍာယီနာယီဝက်တော့ဒုက္ခခံပြီးမှသူအတ္တထွက်ကျွန်တော်ကြကြဒုက္ခခံစားပြီးမှသူကအသက်ထွက်တယ်။တာဝဟိုတလောကျွန်တော်ဗီဒီယိုကလစ်တွေတစ်ခုကြည့်တာ။ချိန်သေးတဲ့ကောင်အသက်ထွက်ခံပြီး나이ဝက်လောက်တော်တော်ဒုက္ခခံရတယ်။လူလှိတ်နေတယ်။나이ဝက်လောက်ဒုက္ခခံပြီးတော်တော်ဒုက္ခရောက်ပြီးမှသူအသက်ထွက်သွားတယ်။ငြိမ်သွားတယ်။အဲ့တော့တရိษ္ဆာန်ရဲ့ဒီနောက်ဆုံးအချိန်ရောက်တဲ့ကောင်ကတော်တော်ခံစားရတယ်။အဲ့တော့တာသနာမိတ်ဆွေများခင်ဗျာဒါဟာကျင်နာမှုကင်းမဲ့ခြင်းမဟုတ်ဘူး။တရားတော်ကဘာပြောလဲဆိုရင်ကုရ်ဘာနီလုပ်မယ်ဆိုရင်ကုရ်ဘာနီရဲ့တရိษ္ဆာန်ကိုဝတ်အောင်လို့ကြွေးမွေးပါကုရ်ဘာနီလုပ်တာဟာမိမိရဲ့
တာသမီးရဲ့ကိုစားအလတ်အတွက်အသက်ကိုစွန့်လူစည်းမဲ့တရိษံဖြစ်တဲ့အတွက်ကျင်နာယူရချစ်ခင်စွာနဲ့သူ့ကိုမွေးပါသူ့ကိုဆက်ဆံပါနောက်ဆုံးအချိန်မှာကုရ်ဘာနီလုပ်မဲ့အချိန်ရောက်ရင်ထက်မြက်သောဓာတ်နဲ့ကျင်နာယူရစွာနဲ့သူ့ကိုကုရ်ဘာနီလုပ်ပါအဲ့တော့ကုရ်ဘာနီယာသဘောတရားကိုကျွန်တော်တို့နားလည်ဖို့လို့ကုရ်ဘာနီဆိုတာပါလေကုရ်ဘာနီဆိုတာကုရ်ဘာန်ဆိုတဲ့စကားလုံးကလားကုရ်ဘာန်ဆိုတာပါလေဆိုရင်မိမိမှာရှိတဲ့မိမိရဲ့အသက်သို့မဟုတ်မိမိရဲ့ပစ္စည်းဥစ္စာအဲ့ဒါကိုအလ္လာဟ်အတွက်စွန့်လို့စရေပြီးတော့အလ္လာဟ်နဲ့နှီးကပ်မှုရယူခြင်းကိုကုရ်ဘာနီလို့ခေါ်တယ်တမန်တော်အီဘရာဟိမ်အလိုင်ဆလာမ်ဒီတမိုင်းကြောင့်ကဟိုးတမန်တော်အီဘရာဟိမ်ကနေလာတမန်တော်အီဘရာဟိမ်ကကြီးမားတဲ့စွန့်လို့စရေမှုအသက်ကြီးမားအလ္လာဟ်ရှိမှာဒုအာလုပ်လို့ပြီးတော့ရတဲ့သားလေးအသက်ကြီးမားရတဲ့သားဘယ်လောက်ချစ်မလဲတယောက်သေးသောသားတဦးပြီးသောသားစကားပြောတဲ့လမ်းလျှောက်တဲ့ပြေးလွှားတဲ့အရွယ်ရောက်လူလားမြောက်ခံဒီအချိန်ကိုရောက်လာတဲ့အခါကျမှအလားပါမိတ်ပြီလေတမန်တော်အီဗရာဟိမ်အလိုင်းဆလာမ်အိမ်မက်ထဲမှာကုရ်ဘာနီလုပ်ဖို့တဲ့ဒီလောက်ချစ်တဲ့သားအလားအတွက်စွန့်ရဲလားဆိုတော့အလ္လာဟ်ရှ်မတ်ကကြည့်ပါဘယ်သူအချစ်ပိုတာလဲအလ္လာဟ်ရှ်မတ်ကဒီမှာဆန်းတက်အလ္လာဟ်ကိုနဗီတမန်တော်ဆိုတာအလ္လာဟ်ကိုအချစ်ဆုံးမယ်အလ္လာဟ်ကလွှင့်လောကမှာဘာမှမရှိအခုတမန်တော်အီဗရာဟိမ်အလိုင်းဆလာမ်အသက်အရွယ်ကြီးမှရတဲ့သားလေးဒီသားကိုအလုံးဆွက်ကဘာပြောနေလဲအိမ်မထဲမှာတမန်တော်အီဘရာဟိမ်အလိုင်းဆလာမ်အိမ်မထဲမှာဇဘာလုပ်တယ်ဆိုပြီးအိမ်မမက်နဗီရဲ့အိမ်မကဝဟီပဲကျွန်တော်တို့အိမ်မကခံရောင်း၆ချားဖြစ်မယ်မှန်ရင်လည်းမှန်မယ်မှားရင်လည်းမှားမယ်စိတ်ကူးစိတ်တန်းနေမှန်ရင်လည်းမှန်မယ်ဒါပေမဲ့နဗီရဲ့အိမ်မကအဲ့ဒါမျိုးရုယသဆောလီဟာနဗီရဲ့အိမ်မကဝဟီပဲဝဟီဖြစ်တယ်ခံရောင်း၆ချားဘရောဘာမှမဟုတ်နဗီရအဲ့တော့သုံးကြိမ်တိုင်တိုင်အိမ်မမက်တဲ့အတွက်တမန်တော်အိဗရာဟိမ်အလိုင်းဆလမ်ကတားကိုခေါ်ပြီးတော့ပြောတယ်ငါသားယာဘူနိယာအင်နီအရာဖီလ်မနာမ်ငါအိမ်မထဲမှာမြင်တယ်အန်နီအဇ်ဘဟုကငါဟာမင်းကိုဇဘာလုပ်တယ်ဆိုပြီးတော့အိမ်မမတော်ဖန်ဇူရမာဇာတရာငါသားမင်းဘယ်လိုမြင်လဲငါကိုလည်းလည်းပြောပါတားကိုပြောတာအလ္လာဟ်မိတ်ရလာပြီချက်ချင်းနာခံဟုတာဝန်ရှိတယ်နဗီရဲ့စိတ်ထဲမှာတားကိုစွန့်ကုရ်ဘာနီလုပ်ဖို့စိတ်လည်းဆုံးဖြတ်ပြီးသွားပြီသားကိုဘာမှမပြောဘဲနဲ့ဒီတိုင်းကုရ်ဘာနီလုပ်လိုက်လို့ရတယ်။ဒါပေမဲ့အဲ့လိုမဟုတ်ဘူး။နဗီတွေရဲ့အမှုအချက်ဘယ်လောက်ထိလေးလံလဲဆိုရင်သားကိုပါဒီအမိတ်နာခံခြင်းစိတ်ပေါ်လာအောင်လို့ပြောတယ်။ငါသားမင်းဘယ်လိုမြင်လဲ။ငါကတော့အလ္လာဟ်အမိတ်ရ။မင်းကိုဇဘာလုပ်ရမှာဆိုပြီးတော့အလ္လာဟ်အမိတ်ရပြီ။မင်းဘယ်လိုမြင်တယ်။ယာအဘတိဖလ်မာသူအမရ်နဗီရဲ့သားနဗီဘာပြန်ဖြစ်နေလဲ။ခလေးပဲရှိသေးတယ်။ယာအမတိဖလ်မာသူအမရ်အိုးကျွန်တော်ရဲ့ဖခင်အလ္လာဟ်ဘယ်လိုအမိတ်ပေးလဲအဲ့ဒါလှုပ်လိုက်ပါလေစာတာဂျေဇူနီအင်ရှာအလ္လာဟ်မီရဆာဘီရင်အဖေဟာမကြမီမှာတားဟာတိခံမျိုးတိတ်တဲ့တားတယောက်ဖြစ်တယ်ဆိုတာအဖေတွေ့ရမှာပါတဲ့ကျွန်တော်ဆော်ဘယ်လှုပ်ပါမယ်လို့ပြောတာအလ္လာဟ်အမိတ်ကိုနာခံလိုက်ပါအဲ့တော့ကျွန်တော်မျိုးကုရ်အန်ကတရားကိုဘယ်လိုပြောလဲဆိုဖလမ်မာအစ္လာမာနှစ်ယောက်စလုံးကအလ္လာဟ်အမိတ်နာခံမှုအသင့်ဖြစ်သွားတဲ့အခါမှာဝတ်တလဟူလီလ်ဂျဘီနမောက်ရလဲလိုက်တယ်တမန်တော်အစ္စမာအီလ်အလိုင်းဆလမ်ကိုမောက်ရလဲလိုက်တမန်တော်အီဗရာဟိမ်အလိုင်းဆလမ်လက်ထဲမှာတားကိုတိုင်ပြီးတော့စိတ်ထဲမှာတားလေးကိုယူကျုံမရဖြစ်တားလေးကိုနမ်းလိုက်တဲ့မျက်ရည်တွေကျနေဒါပေမဲ့အလ္လာဟ်အတွက်စွန့်လူစရေဖို့ဆုံးဖြတ်ပြီးသွားပြီနာဂံမှုအစင်းနဲ့ဖြစ်သွားပြီတားကိုယူပြီးတော့လှီးလိုက်တားကမပြတ်မပြတ်တော့နောက်တစ်ချိန်ထပ်ပြီးကြိုးစားတယ်မပြတ်ဘူးအဲဒီခါမှာအတန်လာတယ်ဝနာဇာဟူအန်ယာအီဗရာဟိမ်အိုအီဗရာဟိမ်ဆိုအလ္လာဟ်ဘုကနဲ့အတန်ပြုတယ်ဖတ်သဆဒက်တာရူယာသင်ဟာအိမ်မက်မှာငါအရှင်အမိပေးတာဟာကိုမှန်မှန်ကန်ကန်လုတ်ခဲ့ပြီမှန်မှန်ကန်ကန်လုတ်ခဲ့ပြီအလ္လာဟ်ရှ်မကဝဖဒိုင်နာဟူဘီဇီဘီဟင်အဒီဂျန်နတ်ကဒွန်ဘာနဲ့အစားထိုးပေးလိုက်လှီးလိုက်တဲ့ခါမှာပြတ်သွားတယ်ပြတ်သွားတာဘာပြတ်သွားလဲဆိုတော့တားမဟုတ်တော့ဘူးအဲ့ဒီနေရာမှာဂျန်နတ်ကဒွန်ဘာသိုးတကောင်ရောက်နေတယ်တမန်တော်အစ္စမာအီလ်အစ္စလမ်ဘေးမှာထိုက်တယ်အလ္လာဟ်အစားထိုးပြီအလ္လာဟ်ရှ်မတ်ကဒါကိုလိုချင်တာမဟုတ်အလ္လာဟ်အတွက်ဘယ်လိုစွန့်လူစရေးလဲဆိုတော့ဒါကိုကြည့်ကြည့်အလ္လာဟ်ရှ်မတ်ကဒါကိုဘယ်လောက်ထိနှစ်သက်သွားတယ်လဲဆိုရင်အလ္လာဟ်အချက်အတွက်လောကမှာရှိတဲ့အချက်တွေလောကမှာရှိတဲ့ကိုယ့်ရဲ့မမောပါတဲ့တန်တာပါတဲ့ဆိုတဲ့ချစ်ခင်နှစ်သက်ပါတဲ့တန်ရောစင်ရှိပါတဲ့ဆိုတဲ့အရာလေးအားလုံးကိုကုရ်ဘာနီစရေးလိုက်တာကိုအလ္လာဟ်ရှ်မတ်အဲ့ဒါကိုတော်တော်နှစ်သက်နောင်လာနောင်သားတွေပဲတရားကိုတာဝယ်တစ်ခုအဖြစ်သတ်မှတ်ပေးလိုက်ဒါကြောင့်
ကုရ်ဘာနီယာအသားစားဖို့အသားလူဖို့မဟုတ်ဘူးအသားလူတဲ့ကုရ်ဘာနီမဟုတ်ဘူးလူတယောက်ကစွန့်လူစရေးတယ်ဆိုတာမိမိပိုင်တဲ့ပစ္စည်းဥစ္စာကိုစွန့်လူစရေးတယ်မိမိအတက်ကိုစွန့်လူစရေးတယ်ဒီနေရာမှာနှစ်မျိုးရှိတယ်အတက်နဲ့ပစ္စည်းဥစ္စာလူကပစ္စည်းဥစ္စာလည်းအရန်ချစ်ခင်တယ်အတက်ကတော့အချစ်ဆုံးအနှစ်သက်ဆုံးပဲကိုယ်အတက်ကိုစွန့်လူစရေးတာလို့ကြီးမားတဲ့တန်ဖိုးတန်ချီတော့မရှိအတက်ကိုလူတိုင်းချစ်တယ်အဲ့ဒီအတက်ကိုစွန့်လူစရေးတာလို့ကြီးမားတဲ့စွန့်လူစရေးမှုတော့မရှိအဲ့ကြောင့်တိုင်းပြည်အတွက်အသက်ပေးသွားတဲ့သူတွေအာဇာနည်ဆိုပြီးတော့ဂုဏ်ပြုကြ။ဘယင်းနေခက်မှာဘယင်းအတွက်အသက်ပေးသွားတဲ့သူရဲကောင်းကြီးတွေကိုအမြဲတမ်းအမှတ်ရအောင်ဂုဏ်ပြုကြ။ဘာလဲဘယင်းအတွက်အသက်ပေးတာ။ဟိုတမိုင်းထဲမှာရှိတယ်မလား။တလတိတိကြားတယ်တဲ့။ဇပင်ကိုလုံးဝဖြီးခြင်းဖြန့်ခြင်းမရှိဘဲနဲ့စောင်းထားတဲ့တန်ခမောက်ကိုဒီတိုင်းစောင်းထားတယ်။လာတဲ့အခါမှာဘယင်းအမိတ်ကိုဘလောက်ထိနာခံလဲဆိုတာပြကြံတော့တန်ခမောက်ကိုချွတ်လိုက်တဲ့အခါမှာတန်းနေရဲ့ဇပင်နေရဲ့အထွေးလိုက်ကျလာဒီတန်ခမောက်တော့မချွတ်ဘူးလို့ပြောတယ်။ရပောင်းများစွာလာပောင်းများစွာဒီတိုင်းနေခဲ့တယ်ဆိုတာပြကြံအမိတ်နာခံမှုအမိတ်နာခံမှုအသက်ပေးဖို့အတွက်သူတို့ဒီလိုလုပ်အဲ့ဒီလောကဘယင်ကဘယင်ရဲ့ဘယင်ဖြစ်တော်မူသောအလအတွက်မိမိရဲ့အသက်ကိုစွန့်လူစရေးတယ်ဆိုရင်အလောဆုမဘလောက်ထိနှက်တယ်ဒါအကြီးအမားဆုံးဆွန့်လူစရေးမှုအလောရှမအဲ့ဒါကိုတန်ဖို့တော်တော်ထားတယ်တန်ဖို့ထားတယ်အဲ့တော့တမန်တော်အိဗရာဟိမအလိုင်းဆလမ်ကတော့သူ့သားကိုသူအလ္လာဟ်တော်ကူရ်ဘာနီဆွန့်လူစရေးတာကျွန်တော်တို့ကိုအလောရှမကအဲ့ဒီအမိတ်မပေးဘူးအဲ့ဒီအမိတ်မပေးဘူးဒီနေ့ကိုယ်သားကိုကိုယ်ကူရ်ဘာနီပေးရမယ်ဆိုရင်ဘယ်တယောက်ရှိလဲမလဲတော်တော်များများလူတွေသားဆိုတာတော်တော်ချစ်တာဘယ်လောက်ထိချစ်လဲသားကိုကိုယ်အသက်ပေးလိုက်မဲ့သားကိုဒုက္ခမရောက်စေကိုဒုက္ခခံလိုက်မဲ့သားဒုက္ခမရောက်စေရကိုပစ္စည်းဥစ္စာကိုယ်ရည်ကိုယ်သားပါစေသားကိုယောဂကောင်းအောင်ကုပဲသားကိုအဲ့ဒီလောက်ချက်တာသားသမီးအဲ့ဒီလောက်ချက်တာအဲ့ဒီသားသမီးကိုအလ္လာဟ်အတွက်ဆွန့်လူစရေးတာအဲ့တော့ဒီကူရ်ဘာနီဟာတမန်တော်အိဗရာဟိမအလိုင်းဆလမ်ကူရ်ဘာနီပေးခဲ့တာကိုအထိတ်မှန်အနေနဲ့သတိရတဲ့အနေနဲ့ကျွန်တော်တို့ကိုအလ္လာဟ်ရှ်မတ်ကလည်းဒီတောင်းဝင်ကိုပေးခဲ့ပေးခြင်းဖြစ်တယ်ကျွန်တော်တို့ကတော့အလောရှိမကသာသမီကိုအမိတ်မပေးဘူး။တရိษံကိုပဲ။တရိษံနဲ့မှလည်းတတ်မှတ်ထားတဲ့တရိษံကိုပဲအားလုံးတရိษံမရဘူး။ကုရ်ဘာနီလောက်ရတဲ့တရိษံက၄မျိုးရှိတယ်။စိတ်၊သူ၊နှွားရဲ့ကလုတ်ဒီ၄မျိုးပဲ။အဲ့တော့ကျွဲကကျွဲကအမိတ်ထဲမှာမပါဘူး။ဒါပေမဲ့ကျွဲဟာတရားတော်ရဲ့ရှုတော့အရာကျွဲဒီနှွားရဲ့အမိတ်ထဲမှာရှိနေတယ်။နွားရဲ့အုပ်စုထဲမှာပဲဖြစ်တဲ့အတွက်ကျွဲကိုကူရ်ဘာနီလုပ်မယ်ဆိုလဲလုပ်ခွင့်ရှိတယ်။အဲ့တော့ကူရ်ဘာနီလုပ်တဲ့အခါမှာကျွန်တော်တို့တချို့တွေကဝေဖန်တယ်ကူရ်ဘာနီကသနာကျင်နာမှုကင်းမဲ့တယ်လို့ထင်။ဒါပေမဲ့ကူရ်ဘာနီကအသားလူတာတခုတည်းတတ်တတ်မဟုတ်ပါဘူး။ကျွန်တော်တို့ကဘယ်လောက်ထိတစ္ဆာရှိတဲ့သူတွေလဲတိုင်းပြည်အတွက်လူမျိုးအတွက်တိုင်းပြည်အတွက်ကျွန်တော်တို့အသက်ပေါင်းများစွာစေလေးခဲ့ပြီးဖြစ်တယ်။နေဝိစွာနဲ့တိုင်းပြည်မှာကျွန်တော်တို့နေခဲ့ပြီးဘယ်လိုပဲဖိနှိပ်ပါစေဘယ်လိုပဲဒုက္ခပေးပါစေကျွန်တော်တို့မူမပြတ်စိတ်ထားမပြတ်ဖဲနဲ့ဒီနေ့ရှိစေတနာရှိစွာနဲ့ကျွန်တော်တို့နေတဲ့ကျွန်တော်တို့ရဲ့မွေးရာဇာတိမှာနေခဲ့ပြီးဖြစ်တယ်ကျွန်တော်တို့အမြဲတမ်းဒီကူရ်ဘာနီကိုကြည့်ပြီးတော့ကျွန်တော်တို့ကူရ်ဘာနီပေးတဲ့ဇတိတက်တဲ့အချင်းကျွန်တော်တို့မှာရပြီးသားဖြစ်တယ်ကျွန်တော်တို့ကအမြဲတမ်းသစ္စာရှိတဲ့လူတွေဇတိဖို့အတွက်လိုအပ်တဲ့အခါမှာတိုင်းပြည်တို့အသက်ပါပေးဖို့အတွက်ကျွန်တော်တို့အစဉ်သစ်ဖြစ်တယ်ဆိုတော့အထိတ်မှဖြစ်တယ်ကူရ်ဘာနီယောပြန်ကြည့်ပြီးတော့လေးလေးနဲ့နဲ့စဉ်းစားမယ်ဆိုရင်ကျွန်တော်တို့ကိုအားပေးမှာကူရ်ဘာနီအဲ့တော့ကူရ်ဘာနီလှုပ်လိုက်လို့နွားကောင်ကြီးညော့သွားတယ်ကျွဲကောင်ကြီးညော့သွားတယ်ဆိုတာမရှိကူရ်ဘာနီလှုပ်လိုက်တဲ့အတွက်ဒီကူရ်ဘာနီသားကောင်တွေမှာအလ္လာဟ်ဘာကတ်ပေးထားတယ်ဘာကတ်ပေးပြီးသားဟိုတုန်းကအိန္ဒိယနိုင်ငံမှာအင်္ဂလိပ်ခေတ်တုန်းကဒီကဆိုင်တွေဘယ်လောက်ထိတားတက်လဲဆိုတော့စစ်တမ်းကောက်ထားတာအိန္ဒိယကျွန်းဆွေကြီးကအကြီးပဲအဲတုန်းကဗမာပြည်မှာပါတယ်အိန္ဒိယရဲ့အုပ်ချုပ်တဲ့ထဲမှာဗမာပြည်ပါအိန္ဒိယနဲ့တရွဲတဲ့ပါအဲ့ဒီမှာရှိတဲ့တနေ့တနေ့ကဆိုင်တွေရဲ့တားတက်တဲ့နှုန်းကအကောင်ကြီးတသိန်းကျော်အကောင်ကြီးတသိန်းကျော်ရှိတယ်တရက်ကိုနွားကျွဲအကောင်ကြီးတသိန်းကျော်ရှိတယ်ဒါအင်္ဂလိပ်ခေတ်ကစစ်တမ်းကောက်ထားတာအဲ့ဒီတသိန်းကျော်ကူရ်ဘာနီတသိန်းကျော်တနေ့တားတက်ရုံမှာတားတက်ကြတလားဆိုလို့ရှိရင်ဆယ်ရက်ဆိုရင်တတန်းတလားဆိုရင်3တန်းတနည်းဆိုရင်အများကြီးဖြစ်သွားပြီတန်း30ကျော်သွားပြီအဲ့တော့နောက်ပိုင်းဟိန္ဒူအစိုးရတက်လာပြီးတော့
နွားမတက်ရဆိုတဲ့အမိထုတ်လိုက်နွားကိုမစားရဘူးမတက်ရဆိုတဲ့အမိထုတ်လိုက်တဲ့အခါမှာကဆိုင်တင်မှာနွားမရှိတော့အဲ့တော့တနည်းကိုအကောင်ပေါင်းတန်း30ကျော်ကြံခဲ့တဲ့ဒီနွားတွေကမျိုးပွားပြီးတော့လမ်းတွေထဲမှာပြည့်သွားမယ်မဟုတ်ဘူးအဲ့လိုစမကလိုအပ်တဲ့လောက်ပဲထားရတယ်လိုအပ်တဲ့လောက်ပဲဒီနေ့နွားကောင်ကြီးသူတို့နွားကိုအသုံးပြုနွားကောင်ကြီးကြသွားတယ်နွားအသုံးပြုတဲ့နေရာမှာဒီအဲ့ဒီနေရာမှာအလ္လာဟ်ဆုဘ်ကဘာရကတ်ပေးထားတယ်ဘယ်တော့မှမကုန်တန်တဲ့ပက်လုံးကဆိုင်တွေတက်နေတာအများကြီးပဲနှစ်ပက်လေနှစ်ပက်လေတနိုင်ငံလုံးမှာသွားနေဒါပေမဲ့ဒီတရက်သေးကိုပဲအားလုံးဝိုင်းကြည့်ကြတရက်သေးကိုဝိုင်းကြည့်ကြအဲ့တော့သာသနာမိတ်ဆွေများခင်ဗျာကူရ်ဘာနီရဲ့အခြားရည်ရွယ်ချက်တွေလည်းအများကြီးရှိပါတယ်အချိန်ကတော့နေသွားရဲပဲကျွန်တော်ဒါတွေထပ်ပြီးတော့မပြောတော့နောက်တစ်ခုကကျွန်တော်တို့ကူရ်ဘာနီလုပ်တဲ့အခါမှာကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့သူတွေကဒါကိုအမြင်မကြည့်ကြတဲ့အတွက်ကျွန်တော်တို့စဉ်စဉ်ချင်းချင်းနဲ့နေဖို့လုပ်ဖို့ကင်ဖို့လိုအပ်ပါတယ်ကူရ်ဘာနီတာဝန်ရှိတဲ့သူတွေကတတ်မှတ်ထားတဲ့နေရာမှာပဲကူရ်ဘာနီလုပ်ပါတတ်မှတ်ထားတဲ့နေရာမှာပဲကူရ်ဘာနီလုပ်ပါကြော်ပြီးတော့ကိုယ်အိမ်မှာတချို့ချို့အခြားနားလည်မှုတဲ့အခြားနေရာမှာဒါမျိုးမလုပ်ကြပါနဲ့နိုင်ငံတော်အစိုးရရဲ့အမိတ်ပညာချက်တွေဟာတရားတော်နဲ့ကိုက်ကြည့်တယ်ဆိုရင်အဲ့ဒါတွေအားလုံးကိုကျွန်တော်တို့နာခံဖို့တာဝန်ရှိအဲ့တော့တတ်မှတ်ထားတဲ့နေရာတတ်မှတ်ထားတဲ့ဇုံမှာပဲကျွန်တော်တို့လုပ်ဖို့လိုအပ်တယ်နောက်တစ်ခုကဒီနွားတွေကြွဲတွေကိုကျွန်တော်တို့ရွှေ့ပြောင်းတဲ့အခါမှာတချို့ကဒီတိုင်းဆွဲပြီးတော့ယူရတယ်လူမြင်မကောင်းဘူးတချို့ကဘာလုပ်လဲဆိုရင်လမ်းမှာတရားကိုနွားကိုအလှဆင်ပြီးတော့လိုက်ဆွဲပြီးတော့တစ်ခါတည်းဖက်ပြီးတော့ပြတယ်တချို့ကဓာတ်ပုံတွေရိုက်ပြီးတော့ Facebook မှာတင်တယ် Internet မှာတင်ကြတယ်ဒါမျိုးတွေမလုပ်ပါဘူးဘာကြောင့်လဲဆိုရင်ကူရ်ဘာနီလုပ်တာဟာအလ္လာဟ်အတွက်ဖာဆွလ်လီရော့ဘီကာဝန်ဟာဖာဆွလ်လီဣဒ်နမတ်ဆိုတာဖာဆွလ်လီရော့ဘီကာအသင့်အရှင်အတွက်အလ္လာဟ်အတွက်ဖတ်လို့ပြောတာဝန်ဟာကူရ်ဘာနီလုပ်တာအလ္လာဟ်အတွက်လုပ်လို့ပြောတာဖာဆွလ်လီရော့ဘီကာဝန်ဟာ Facebook အတွက်မလုပ်ပါနဲ့ Internet အတွက်မလုပ်ပါနဲ့လူတွေပြဖို့အတွက်မလုပ်ပါနဲ့တချို့ကနွားတံပိုးကြီးကြီးဝယ်ပြီးတော့ကြားဖို့အတွက်ကြွားဖို့အတွက်ဝယ်ကြငါကတော့ဘယ်နှသိန်းတန်လုတ်လိုက်တာသိန်း60ပေးရတယ်100လောက်ရှိတယ်ဘာညာဒီလိုရေးပြီးတော့တယ်အဘာလုပ်ဖို့လဲဘလူအတွက်လုတ်နေတာလေဒီကူရ်ဘာနီဘာအတွက်ဘာရည်ရွယ်ချက်နဲ့လုတ်တာလူတွေကိုပြဖို့ကြွားဖို့အထင်ကြီးအောင်လုတ်ဖို့တော့မဟုတ်ဒါအီဘာဒတ်ကိုအီဘာဒတ်နဲ့တူအောင်လုတ်အောင်လူတွေကိုကြွားဖို့မဟုတ်တချို့လမ်းမှာတစ်ခါတည်းဆွဲပြီးတော့သွားနေတယ်ပြတယ်လိုက်ပြတယ်ဘာနောဘလောက်လှတယ်ဘလောက်အကောင်ကြီးတယ်အဲဒီထဲမှာနဖ်စာနီယတ်ပါလာရဲ့အဲ့ဒီအိဘာဒတ်ကပါဆဝါပါမရတော့ရိယာပိုင်ပူတော်ဆိုးတဲ့ဂုဏမှာရရိယာပိုင်ဆဝါပါဘူးဂုဏမှာရပါမယ်အဲ့တော့နောက်တစ်ခုကတတ်မှတ်ထားတဲ့ဇုံတွေလောက်တဲ့အခါမှာလဲကူဘာနီအချိန်မှာတချို့တွေထိုက်ရန်ဖြစ်ပွားတာရန်ဖြစ်တာဒါတွေဖြစ်တယ်ဒါတွေလဲမဖြစ်ဖို့အတွက်ကျွန်တော်တို့စင်ကျင်ဖို့လိုအပ်တယ်နောက်တစ်ခုကအသားတည်တဲ့နေရာမှာလုံးလုံးချုံချုံနဲ့သွေးတွေတချို့ဇက်လမ်းမှာတောက်လျှောက်သွေးတွေကျလာတယ်ဒါမျိုးလည်းမဖြစ်စေနဲ့လူမမြင်စေနဲ့လုံးလုံးအောင်ထုတ်ပိုးပြီးတော့မှလာပါတချို့တွေအင်ဂျီမှာသွေးပေးနေတယ်အဲ့ဒီအင်ဂျီသွေးပေးနေတဲ့ပုံစံနဲ့လူရှိကိုထွက်လာတယ်ဒါမျိုးတွေမလုပ်ပါနဲ့ဒီလိုအမြင်မတော်တဲ့ကိစ္စတွေကိုကျွန်တော်တို့ရှောင်ကြဉ်ပါကျွန်တော်တို့ပတ်ဝန်းကျင်ကိုကျွန်တော်တို့သတိထားဖို့လိုအပ်ပါတယ်ကျွန်တော်တို့အနေနဲ့ဘာမှမဟုတ်ပေမဲ့ကျွန်တော်တို့ပတ်ဝန်းကျင်ကဒါကိုသတိထားတဲ့အတွက်ကျွန်တော်တို့လည်းဒါကိုစင်ကျင်မှုလို့ဟောတယ်လူတစ်ဖက်သားဒုက္ခရောက်စေမဲ့လူတစ်ဖက်သားအထည်အမြင်လွဲမစေမဲ့ကိစ္စမျိုးကိုကျွန်တော်တို့မလုံမိဖို့တော့ဒါကိုကျွန်တော်တို့အထူးဂရုစိုက်ဖို့လိုအပ်တယ်အဲ့တော့ဉာဏ်ရရှိပါတယ်သာသနာ့ပညာရှင်များခင်ဗျာဒီမှာသာသနာ့ဥလမာသာသနာ့ပညာရှင်များအခွင့်အရေးကမြစ်တာရက်ခံတာကူရ်ဘာနီကိုတတ်မှတ်ထားသောနေရာတွင်သာပြုလုပ်ကြပါရန်နှစ်ကကူရ်ဘာနီတားကောင်းမြောက်ကိုကွင်းသို့တည်ယူပို့ဆောင်ရတဲ့လုံခြုံသောအမှုအကပါသောကားများဖြင့်ပို့ဆောင်ကြပါရန်အစ္စလာမ်ဘာသာရေးအဖွဲ့ကြီးများမှထုတ်ပြန်ထားသောစည်းကမ်းချက်များနဲ့အညီလိုက်နာဆောင်ရွက်ကြပါရန်လေးကအစ္စလာမ်သာသနာဘာသာရေးအဖွဲ့ကြီးများတာဝန်ခွဲဝေပေးအပ်လိုက်သောတာဝန်ရှိတဲ့သူတွေကိုကူရ်ဘာနီကွင်းတွင်ကျေပွန်စွာထမ်းဆောင်ကြပါရန်အဲ့တော့ဒါဆိုတော့ကျွန်တော်ပြောတဲ့စကားတွေပါပဲအဲ့တော့ဒါတွေကိုကျွန်တော်တို့အနေထိုင်အသွားလာဆင်ကျင်ဖို့လိုအပ်ပါတယ်ကူရ်ဘာနီအသားတွေကိုလည်းယူလာတဲ့အခါမှာတချို့အိမ်မှာအယိုးတွေပါတယ်ယူလာတယ်အိမ်ရောက်မှတခါတည်းခုတ်ထည့်ပြီးတော့ဒီအယိုးတွေနောက်ဖေးလမ်းကြားနဲ့ပြစ်ထားလိုက်တယ်ခွေးရအဲ့ရနဲ့ဆွဲသွားဖို့လမ်းထိပ်မှာအယိုးတစ်ပုဒ်ခုမှတစ်ပုဒ်ဒါမျိုးတွေမလုပ်ပါနဲ့နောက်တစ်ခုကအယိုးတွေပြည့်ရမှာတွေကိုဒီအမိုက်ပုံမှန်ပြည့်တဲ့အခါမှာတော်တော်အနှံ့ထွက်ပဝင်းကျင်တဲ့ဒုက္ခရောက်မယ်စီပင်သားရအတွက်လည်းဒါဒုက္ခရောက်မယ်ဒါမျိုးတွေကိုလည်းကျွန်တော်တို့ရှောင်ကျင်ဖို့လိုအပ်တယ်ပြည့်ရမယ်စွန့်ရမယ်အရာတွေစနစ်တကျထုတ်ပိုးပြီးတော့ပြစ်ဖို့နောက်တစ်ခုကတဲလာတဲ့အခါမှာလည်းပဲသွေးတွေဆက်လက်နဲ့မဖြစ်အောင်လို့ဂရုစိုက်ဖို့ပတ်ဝန်းကျင်ကိုလည်းကျွန်တော်တို့ဝေငှဖို့အတွက်လိုအပ်ပါတယ်ပတ်ဝန်းကျင်ကို
လူမျိုးဘာသာမရွေးဘဲနဲ့ကျွန်တော်တို့အိမ်ဒီနာချင်းအိမ်ဒီနာချင်းဖြစ်တဲ့ဆိုရင်ဘာသာလူမျိုးခွဲခြားစရာမလိုပဲအိမ်ဒီနာချင်းဟတ်တာဝန်ရှိတယ်ကိုယ်အိမ်မှာဟင်းချင်အိမ်ဒီနာချင်းကိုလည်းပေးရမယ်ပဝင်းကျင်တစ်ခုလုံးကကိုယ်အိမ်ဒီနာချင်းဟတ်ပြတဲ့အတွက်ပဝင်းကျင်ကိုလည်းဝေငှပါလို့မေတ္တာရခိုင်နဲ့နှိကုံးချုပ်ပါတယ်အလောစမြပြောဆိုသူနားဆင်လို့အားလုံးကိုဆုကံကြဆောင်းလိုက်တဲ့ coffee ဆောင်ပေးတနာတော်ဘုရားကြီးသူတော်စီများဆင်ပြန်တဲ့ခါမှလည်းပလီရဲ့ဝေယဝိဆာလိုအပ်ချက်တွေရှိနေပါတယ်အဲ့ဒီမှာပလီဝေချောင်းတော်အတွက်လူရနာဒါသောဒကာဂျာရီယာလူတည်တော်လဲကုသိုလ်မတည်တော်ကုသိုလ်ဆောဝါဖြစ်တဲ့အတွက်နမတ်ကဲဆောဝါကိုယူရင်းနဲ့ပလီဝေချောင်းတော်မှာသောဒကာဂျာရီယာမှာလည်းအားလုံးပါဝင်ကြပါလို့မေတ္တာရခိုင်ပါOh, my God.